ိုင်ငံတကာပညာရေးခွင့်လန်းနေရှာအောင်ပြင်ဆင်ပေးနိုင်ပါတယ်။ Dulwich College ကျောင်းသားကျောင်းသူတွေဟာနိုင်ငံတကာတက္ကသိုလ်တွေမှာဝင်ရောက်ပညာသင်ခွင့်ရတဲ့မှတ်တမ်းတွေများစွာရှိပါတယ်။အပြင်သာကျန်းကပ်ဒိုကွေးယောဂါ H5N1 နဲ့ H1N1 virus နှစ်မျိုးတွေ့ရှိထားတဲ့ဒဝေဒေသမှာယောဂါကူးစက်ရာ area မှာ10ကီလိုမီတာအတွင်းရှိစာသင်ကျောင်းများအလုံးကို August 1ရက်နေ့မှ9ရက်နေ့အထိအရေးပေါ်ကျောင်းပိတ်ရက်9ရက်အဖြစ်သတ်မှတ်လိုက်ပါတယ်။တဝဲမျိုးဝဲကျွန်းထိန်သိရက်ွက်မှာရှိတဲ့ကြက်မွေးမြူရေးချက်များ၌ H5N1 virus ပိုတွေ့ရှိကြောင်းဇူလိုင်လ25ရက်နေ့ကအတည်ပြုခဲ့ပြီး H5N1 virus ပိုစတင်တွေ့ရှိခဲ့တဲ့တဝဲမျိုးနယ်ရှိအခြေခံပညာကျောင်းများအလုံးအားဇူလိုင်လ28ရက်နေ့မှ31ရက်နေ့အထိ5ရက်အကြာအရေးပေါ်ကျောင်းပိတ်ရက်အဖြစ်တိုင်းဒေသကြီးအစိုးရအဖွဲ့ကသတ်မှတ်ထားခဲ့ပြီးနောက်ယောဂါကူးစက်ရာ area infected area မှာ10ကီလိုမီတာအတွင်းရှိတဝဲလောင်းလုံနဲ့ရေပြူမြို့နယ်တို့မှာရှိတဲ့အခြေခံပညာစာသင်ကျောင်း125ကျောင်းကို9ရက်ထပ်မံပိတ်ထားရန်ဇူလိုင်လ31ရက်နေ့မနက်ပိုင်းကတိုင်းဒေသကြီးအစိုးရအဖွဲ့လူမှုရေးနဲ့စီပန်သားရာရေးဝန်ကြီးဦးဟိုပင်ကတိုင်းဒေသကြီးပညာရေးမှုဒေါ်မြင့်စိန်အားခေါ်ယူအသိပေးခဲ့တာဖြစ်ကြောင်းတိုင်းဒေသကြီးပညာရေးမှုထံမှသိရပါဗျ။ယင်းသို့ကျောင်း125ကျောင်းအားအရေးပေါ်9ရက်ပိတ်ရမှာမူကြိုနဲ့မူလာရန်များကိုသာထားမှာဖြစ်ပြီးအလေတန်းနဲ့အထက်တန်းအဆင့်ကိုမူဖွင့်လှစ်ထားမယ်လို့သိရပါဗျ။လက်ရှိမှာ H5N1 virus စတင်တွေ့ရှိခဲ့တဲ့ကြက်ချံမှာ10ကီလိုမီတာပတ်လည်အားယောဂါကူးစက်ရာ area infected area အဖြစ်သတ်မှတ်ထားပြီးကန့်သက် area အဖြစ်10ကီလိုမီတာမှာ5ကီလိုမီတာပတ်လည်ကိုသတ်မှတ်ထားက2ကီလိုမီတာမှာ10ကီလိုမီတာအတွင်းဈာကန်ဆုံးအဖြစ်သတ်မှတ်ထားတာဖြစ်ပါတယ်။ဒီလိုကြက်ဒီဘောက်တွေရှိတဲ့အတွက်ကျွန်တော်တို့အဲ့တော့ပြင်ပေးတဲ့အတွက်ကျွန်တော်တို့ချက်အတေကောင်များကိုကျွန်တော် rapid test kit နဲ့ဒီမှာရုံးမှာစမ်းပါတယ်စမ်းတော့ positive ပြတဲ့အတွက်အဲ့ချက်ချံသုံးချက်မှာရှိတဲ့ကျွန်တော်ချက်ကောင်ရေ1900ကိုကျွန်တော်စစ်တေကြမြေမျိုးဖြည့်ဆည်းပြီးဖြစ်ပါတယ်ကျွန်တော်တို့ဒီဒီလိုက်တဲ့ပြဿနာမှာရှိရဲ့မြို့နဲ့ဆေးမြို့နဲ့မှာကျွန်တော်တို့ဒီချက်ချံဒီမှာကျွန်တော်တို့ဒါဆိုကျွန်တော်တို့ခေါ်တဲ့စီဝါမြစ်ဒီလုပ်ငန်းတွေကိုကျွန်တော်တို့တော့ကြောက်ဆောင်နေတယ်နောက်ကျွန်တော်စာပြလက်နေပေါ့နော်ယောဂစုစမ်းထောင်လိုင်းရေးလုပ်ငန်းတွေလည်းကျွန်တော်ဆောင်နေပါတယ်နောက်တပြိုင်နက်ပဲ public awareness တွေလည်းလူလူပြည်နာပြလုပ်ငန်းတွေလည်းကျန်တဲ့တူနဲ့ပတ်သက်လို့ဒီလုပ်ငန်းတွေလည်းကျွန်တော်ကျန်တဲ့မဖြစ်သေးတဲ့မြို့နယ်မှာလည်းတပြိုင်နက်ဆောင်နေပါတယ်လက်ရှိဒဝဲမြို့နယ်အတွင်းမှာစက်သားရောင်းချမှုနဲ့ပြတ်တမ်းတည်ဆောက်မှုကိုလည်းတားမြစ်ထားပြီးဈာကန်ဆောင်အတွင်းမှာကုန်စီများရွေးလျားတည်ဆောက်နိုင်တော်လဲတိုင်းဒေသကြီးမွေးမြူရေးနဲ့ကုသရေးဦးစီးဌာနရဲ့ခွင့်ပြုချက်ရယူရန်လိုအပ်ကြောင်းသိရပါဗျ။လက်ရှိမှာ H5N1 ဖြစ်ပွားခဲ့တဲ့ဒဝဲမျိုးဝဲကျွန်းထိန်သိရက်ကွက်မှာဒဝဲပြည်သူစေယုံကြီးရှိတီးတန့်လူနာဆောင်၌တက်ရောက်ကုသမှုခံယူနေသူ5ဦးရှိပြီးရန်ကုန်မြို့ရှိအမျိုးသားဓာတ်ခွဲခန့်မှာစစ်သေးကျဲအရာ3ဦးမှာ H1N1 virus ပိုကူးစက်ခံထားရတာကိုတွေ့ရှိထားတာဖြစ်ပါတယ်